စားသုံးသူအခွင့်အရေးနဲ့ပတ်သက်ပြီးအင်ရှင်မာတွေအများဆုံးတိုင်ကြားမှုရှိတာကအလေးချိန်ခွင့်မပြေဝတာလို့မြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းကပြောပါရယ်ဒူဒူအောင်ကသတင်းပေးပို့ထားပါရရှင်ရခိုင်မျိုးရခိုင်အတွင်းမှာရှိတဲ့အချိန်ပိုင်းစည်းတွေမှာအသားငါးဝယ်ယူရတဲ့နေရာတွေမှာအလေးချိန်ခွင့်အပြေဝမရရှိတာတွေကြောင့်အင်ရှင်မာတွေစားသုံးသူအခွင့်အရေးနဲ့မြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းကိုတိုင်ကြားမှုတွေရှိနေတာကြောင့်အသိပညာပေးမှုတွေလှုံ့ဆော်ခဲ့ပါရယ်အခုလိုအသိပညာပေးတာတွေကစားသုံးသူအခွင့်အရေးတွေကိုပြည်သူတွေကြက်ကြက်ပြက်ပြက်သိရှိစေဖို့ရည်ရွယ်ပြီးအသိပညာပေးတာတွေလှုံ့ဆော်ခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းကပြောပါတယ်။အဓိကကတော့ကျမတို့ကဒီစားသုံးသူအခွင့်အရေးကိုကြက်ကြက်ပြက်ပြက်သိစေခြင်းနဲ့ပြီးတော့ကျမတို့ဒီမှာဈေးမှာတာဝန်ရှိတဲ့ဈေးကော်မတီရှိတယ်။ဈေးကော်မတီကိုလည်းကျမတို့ကမှာကြားခြင်းနဲ့ဒါတွေကိုသူတို့ကတာဝန်သိတဲ့စိတ်နဲ့အငြင်းနဲ့စောင့်ကြည့်ဖို့လိုတယ်။ပြီးတော့ကျမတို့အသင်းရဲ့ဒီလိုဈေးကော်မတီရဲ့ပြီးတော့ဒီမှာရှိတဲ့ရောင်းချနေဈေးတွေအားလုံးပေါ့၃ပလဲပူးပေါင်းပြီးတော့ကျမတို့ဒီဈေးကိုဈေးတိုင်းဈေးတိုင်းမှာဖြစ်သွားမယ်ဆိုရင်တန်ရှင်းတဲ့ဈေးမဖြစ်မဲအစားတောက်အဖြစ်လဲစိုးစိတ်ကင်းစင်တဲ့ဈေးဖြစ်မဲအစားတောက်လိုအခွင့်အရေးရှိတော့ကနေပြီးတော့အလေးချိန်ကိုမှန်မှန်ကန်ကန်ဈေးဖြစ်မဲဆိုပြီးတော့ကျမတို့ကတော့ပူးပေါင်းပြီးဆောင်ရွက်ခြင်းဖြစ်ပါတယ်အခုလိုအသိပညာပေးစစ်ဆေးတာတွေကိုနိုဝင်ဘာလ25ရက်နေ့ကတကုံမြို့တင်မြောက်ပိုင်းမြို့နယ်မှာရှိတဲ့မနက်ပိုင်းဖွင့်လှစ်တဲ့ဆေးတွေကိုအသိပညာပေးစစ်ဆေးမှုတွေပြုလုပ်ခဲ့တာပါ။အမြဲတည်းကမမကကောင်းတာပေါ့။ဘယ်သူလဲယုံကြည်မှုရတယ်ကောင်းပါလေ။ဘုရားဆေးကိုချော့မားတို့အခုပေါ့နော်။ပြည်ပြရောင်းလာတယ်။အဲ့ဒါတွေကိုလုံးဝမမကနှုံးတစ်ပတ်ရှိရတယ်။ဟုတ်ရတယ်မဟုတ်တော့ဘူး။ဒီပြည်ဆိုင်ရာတော့ရောင်းကောင်းတာ။ဆက်ဆက်ဆက်အဲ့လိုအကူကောင်းတယ်။ဒါအပြင်စိုးစေးနဲ့တန်းကားတွေမှာစိုးစေးအသုံးပြုထားတာတွေတမာရီချိန်ဝင်ထားရှိဖို့ကိုလည်းအသိပညာပေးလှုံ့ဆော်ခဲ့ပါတယ်။မြန်မာနိုင်ငံစားသုံးသူကာကွယ်ရေးအသင်းအနေနဲ့စားသုံးသူအခွင့်အရေးတွေနဲ့ပတ်သက်ပြီးပြည်သူတွေကိုအသိပညာပေးလှုံ့ဆော်မှုတွေရှိနေပြီးအခုလိုတိုင်ကြားမှုတွေရှိနေပါကစစ်ဆေးရေးယူဆောင်ရွက်မှုတွေလှုံ့ဆော်သွားမှာလည်းဖြစ်ပါတယ်။ကျွန်မအတူတူအောင်ပါ။